ားလုံးပဲမင်္ဂလာခင်ဗျာဒီနေ့တော့ပုတ်ကီစားမယ်ကျွန်တော်ကိုယ်တိုင်ချက်ထားလားတပုတ်ကီချက်ဟာဗီဒီယိုရိုက်နေနေအာလိုက်လွင်ဖို့ဒါလည်းဆက်လာလို့အာလိုက်လွင်လိုက်တာကိုလုံးနဲ့တူစားပါဘောနော်အေးကိုအေးရကျွန်တော်ပစီငါဆက်တော့မင်္ဂလာပါတပုတ်ကီဒီနေ့ရှယ်ချက်တာပဲဈေးတော်ပြီးတော့အဲမင်္ဂလာပါကိုအဲညီလေးခဆင်တော်မင်္ဂလာပါနေပူထဲမှာရိုက်နေလားဟိုကလာတော့ကမိုးအုပ်နေဒီနေ့အခုနေတက်က2နာရီခွဲ3နာရီထိုးကနေဆိုလေနေပူလာပြီနေရပြန်ထွက်လာမင်္ဂလာပါတော့ပကီစားကြပါအောင်နော်ကဲအဲ့ဆိုကျွန်တော်ဗီဒီယိုရိုက်စားရဆိုတော့တစ်ခါလဲစားပြရင်လည်းရိုက်သွားမယ်နော်ဗီဒီယိုလဲရိုက်လိုက်ပါအောင်မယ်တစ်ခါလဲဒီနေ့တနင်္ဂနွေနေ့ဆိုတော့လေ live လဲတစ်ခါလဲလွှင့်ရအောင်ပေါ့နော်ဘက်190မင်္ဂလာပါအနောက်မှာဖွားရှိရဖွားရမစားဘူးတဲ့ဖွားကူမှာအလုပ်တွေလုပ်နေတော့ခေါ့ခွက်လေးအတက်တဲ့ဟုတ်ကဲ့ခွက်လေးအတက်ဆိုလို့ရေခဲယူလာအောင်ရေခဲထည့်လာဟာရေခဲကလည်းယူလာအားလည်းယူလာပြော့တစ်စီးနေလိုက်စားဒီဂျာတူတို့ကအကွက်မရသေးဆိုလို့ပြင်းတယ်စားကြပါအောင်เนาะမြင်တာနဲ့ပြည်ရိုးရအဲ့ကျွန်တော်စပြောစားပြောပါတော့မယ်အေးထက်ထက်လာအောင်မယ်ရောင်280မင်္ဂလာပါကျွန်တော်ဖုန်းကနည်းနည်းလေးဝေးနေရောလေကွန်မန့်နေရောနည်းနည်းလေးတိတ်မြင်ရအောင်မို့ဖုန်းနဲ့လူနေရာလေးနည်းနည်းလေးဝေးနေရှယ်ဘဲတော့စားတာစားရတယ်ဟုတ်ကဲ့မင်္ဂလာပါအားလုံးပဲမင်္ဂလာပါเนาะရောင်300အားကြတယ်အဲညီမလေးတို့လာပြီးလာခဲ့ပါခင်ဗျအဲ့အဲ့စပြောစားအောင်မယ်တပုတ်ကီကတော့မီးမြဲဖွင့်ထားမှာပါเนาะအခုကတော့ကျွန်တော်နည်းနည်းလေးဟိုဟာဖြစ်တော့လေเออกัดฉันน่ะจ้าอมุจ้างาตาเปียงอ่าไอ้ลูกปองคุ้มมั้ยเนี่ยมึงมาตองกว่าจิ๋นว่ะหอกกะบักเนี่ยဟုတ်နိုင်ခြင်းနဲ့ငုံးတွေရှယ်ပဲအဲကျွန်တော်အားဆက်ပြီးစားပါမယ်တရားတော့ဖက်လေးပေါ့နော်ဟင်းခကနေဟာဟောပါမျိုးဟိုထဲဟာသွားလားငုံးတွေဟုတ်ပါဘူးရောဖက်ရမမြအောင်မောင်းကိုယ်စားနေလို့ဟုတ်ခဲ့ကမဘိုက်စားနေအောင်ကျွန်တော်လည်းဘိုက်တွေစားနေအခုမှမနေ့ကစားမနေ့ကဟုတ်လက်နွားနှုတ်ပဲတောက်ထားပါနော်အဲ့အောင်ကျွန်တော်စားမယ်ခင်ဗျရှင်ဗျကိုဒီရစကူစကျွတ်တော့မဖြစ်ရဘူးကိုမနေကိုမစကရီးနာလည်းမှောင်ကြောက်ဒီကြနေဟုတ်ကဲ့ခင်ဗျာข้าวซอยบะเลยบาแท้ล่ะวะเนาะจนตบปุ๊บไปแล้วเကမလေးရကျွန်တော်ဝေးနေလို့เนาะဝေးနေလို့ဟိုဝေးနေတဲ့ပြင်ဒီတိုင်းဝေးနေဟိုဟာဖြစ်သေးရဲ့အခုဖုံးကစကွန်းမှောင်ကြတယ်ရှယ်မင်္ဂလာပါကိုကြီးရဲ့
အမြဲကြည့်ဖြစ်တယ်ပြောင်းဆုံးမှသူကစားခြင်းတွေလို့တဲ့စားကောင်းကကြွေးပါအောင်စားပါအောင်ခမရကြွေးပါအောင်စားပါအောင်နော်နောက်ကရှူကလေးကစိမ့်စုံနေရောစိတ်အေးချမ်းလိုက်တာဟုတ်ကဲ့ခမရငင်္ဂလာသားစိတ်စီဟုတ်ကဲ့ပါဘဇက်ကငုတ်သီးပြင်နေတာမသိဘူးတားလေငုတ်သီးရမြောင်လေကျွန်တော်ကကိုယ့်ရုပ်ကိုကင်မရာမှာပြန်မရလာစားလဲပါခမရစားခြင်းလိုက်တာတဲ့ကြွေးပါလားစားပါအောင်ခမရကိုမလေးတစ်ချက်ပဲနော်အကူကပါလူမျိုးကျွန်တော်မြန်မာလူမျိုးပါဗမာမြန်မာလူမျိုးဗမာပေါ့နော်ဗမာလူမျိုးလို့ပြောပါဗမာပေါ့ကြောင်တက်နိုင်ဘူးလားအာအဲ့ဒါလေးပြောပါအဲ့ဒါတောင်းစုနေကြအခုဥပဒေထွက်လာပြီလို့ပြောရနော် E9 နေလဲတက်လို့ရနေပြီလို့ပြောတယ်ကျွန်တော်လည်းသိချာမသိဘူး E9 နေလဲအကြောင်းတက်လို့ရနေပြီရဲ့တော်ဆိုဘွေးရပြီးသားလေးဆယ်လက်အောင်ပြီးသားလေးပေါ့ဒါပြအဲ့ဒါလေးသိချာတော့ဟိုမသိသေးဘူးတင်နေရရောတွေ့တယ်ပေါ့နော်ဘာစားနေရဆိုတော့တော့ပကီချက်တာပြောင်းပြဲရှဲပဲကဲအဲ့ဒါလေးကျွန်တော်တစ်ချက်တစ်ထပ်ပြောစားမယ်နော်မင်္ဂလာပါဟုတ်ကဲ့ပါနာမည်ခေါ်ပေးပါတဲ့ဘာကြီးလဲမဖြိုးမေလားစားလုံးကကြည့်နေတယ်ကိုယ်ဆိုကြွေးပါဟုတ်ကဲ့စားအောင်ခင်ဗျအဲအဲ့ဒါကျွန်တော်စားမယ်နော်တော့မီးကပိတ်ထားလိုက်တော့တာမီးလေးလဲတိုက်တော့လေမီးတွေအပူတွေကကျွန်တော်ပဲလာဟတ်တယ်ပြီးလို့ရှိရင်တားပူရင်လည်းစားတာလေပိတ်အဆင်ပြေအောင်ကြောင့်ကျွန်တော်ပြန်ပြီးစားလိုက်ပါအောင်မင်းတော့ဘုတ်ကြီးချတာတော်တော်လေးလွယ်တယ်လွယ်ဆိုပေမဲ့ကျွန်တော်ဒီငရုတ်နဲ့ပေါ့ငရုတ်နဲ့ဒီရရှိရင်တော့အဆင်ပြေငရုတ်နဲ့ကတော့ကျွန်တော်မြန်မာနိုင်ငံမှာဆိုအခုကိုရီးယားအစားတောက်နဲ့ပတ်သက်တာရေးစီတီမက်တွေပါအိမ်မှာတော်တော်ရရတယ်ပြောပါတော့အဲ့မှာမေးွယ်လေးကငရုတ်နဲ့ထဲမှာသူကဒီငရုတ်နဲ့ကသူကအငန်းနေအချိုးတွေအကုန်ပါပြီးသားပေါ့ရင်းနှွေးစုအောင်တက်ပြီးအဲ့ငရုတ်နဲ့ထဲနောက်ပြီးတကြားထဲနောက်ပြီးငရုတ်သီးမုတ်ဟုတ်ပေါ့အယောင်နဲ့မုတ်ထဲအဲ့ဆိုပြီးွားပြီးကျန်တာရောဒီချက်တော်မိတ်တို့ပါတော့ထဲပေါ့ဒီကောင်လေးအရင်ထက်တော့ငုံတွေပါအရင်ထက်ပြောမှကျွတ်တမိတ်တွေပါကော်ဖီတွေထဲ့ပေါ့ကိုစားတဲ့လို့ထဲ့ပေါ့သူချက်နေရမျိုးစုံရှိတယ်တချို့ကတော့ကျွန်တော်တို့ဟိုဟာချက်တာပေါ့ကျွတ်တမိတ်လေးတွေကိုစီတက်လိုက်ကျွတ်တမိတ်ကိုရီးယားကျွတ်တမိတ်ကိုစီတက်ပြီးတော့မှကျွန်တော်တို့အဲဒီငယ်ုပ်နှစ်ကိုထဲ့ပြီးတော့တစ်ခါလေးစီတက်ပြီးတော့မှရေထဲ့ရေထဲ့ပြီးတော့မှရေစုတော့မှဒီကောင်လေးတော့လေးထဲ့တယောက်နဲ့တယောက်ချက်နေရတယ်နော်ရမ်းမခတ်ဘူးဒါပေမဲ့ဒီငယ်ုပ်နှစ်ဘူးတော့ရှိရမယ်ငယ်ုပ်နှစ်ဘူးနဲ့နောက်ပြီးတော့သူဘာလို့ပဲငံ့ပြားကြီးထဲ့ပဲငံ့ပြားကြီးလည်းထဲ့တော်တော်လွယ်တယ်เออรีดาลาสุดาซ้าขึ้นเลยโอเคคอมเมนต์เนี่ยไลฟ์เล่นหน่อยเลยคอมเมนต์นี่เลยผัดไปขึ้นเลยท้ายๆเนี่ยจริงเนี่ยซ้าขึ้นไล่ตาอะตุลาซ้ามั้ยโอเคครับซ้าป่าวเนาะกล้องมาเลยอย่าให้คอมเมนต์เลยผัดเปียวป่ะเจซุป่าวโอเคครับเปียวป่ะเจซุป่าวငုံးလေးတွေငုံးကလည်းကျွန်တော်ပေါ့အတင်းစားအထုပ်တွေပဲနေလျာတော့ဝယ်လိုက်တယ်နေလျာငုံးကလည်းပြုတ်ပြီးသားအကုန်ဝယ်လာလိုက်တယ်ဝယ်လာလိုက်တာဘယ်လောက်လောက်ကြာဈေးနှုန်းကလည်းထပ်ပြောင်းမယ်အဲဘာပြောဘူးတရာပြောပါတော့ဝယ်လာလိုက်ဘယ်လောက်ကြာလဲဆိုဒီကိုလာရီပါရောစုပေါင်း2000ကျော်လောက်တော့ကြာမယ်2000ကျော်ဆိုမှန်ငွေ4000လောက်တော့ကြာမယ်ပေါ့နော်500 400မင်္ဂလာပါအခုဖန်ပါဗျာဟုတ်ကဲ့ခင်ဗျာကျွန်တော်ကင်မရာလည်းတားအပူနေကင်မရာခဏနားပြီးတော့ဒီ live ကိုရင်စားပြမှာနော်ဗီဒီယိုရောက်လို့ရှိရင်အဲဒီမှာတော့ဆက်စားပြလိုက်မှာနော် live ထဲမှာတော့ဆက်စားပြအောင်မယ်ဗီဒီယိုရောက်လို့ရှိရင်တော့ကြာနေဖယ်ရောက်သွားလဲမိမှာဆိုလို့ကင်မရာလည်းတားအပူနေကင်မရာတော့ကျွန်တော် GoPro နဲ့ရိုက်တာများတယ်ဗောနော်ကျွန်တော်တယောက်တည်းဆိုတော့ဟိုပေါ့ရှိုက်ရတာအရင်မလုံနိုင်ဘောနော်အဲ့တကြောင်လို့ဒီပေါ့ပါ GoPro နဲ့ပဲရိုက်တယ်တခါလေးဖုန်းနဲ့ရိုက်တယ်ကျွန်တော်ကအဲ့လိုပဲရိုက်တယ်နောက်ကပင်လေးတွေစိမ့်နေတာဟုတ်တယ်เอซิซ่าไลฟ์บาเซซิงเนี่ยเอกုံมาเนี่ยဟုတ်တယ်ဟုတ်ကဲ့မပြူမပြူလဲတက်လိုက်ပြီမန်းနေနေလေဟိုရလေတိတ်မမြင်အောင်ကင်မရာလဲဟိုဖြစ်နေစကရင်လဲမောင်နေရောလေကဲအော်ထပ်စားပြအောင်ပါနော်တော့တုံးနေရလဲဒီရလဲအသက်စားရနော်ဟွန်းဒီကောင်ကပူဆက်ရာသီဥတုကပူသွားလေချွေးတော်မှအင်း
မင်္ဂလာပါညီလေးဟုတ်ကဲ့ခင်ဗျမင်္ဂလာပါ